2019 Malaysia SEA Games မှာ မြန်မာ အသင်း ဝင် ရောက် ရှင် ပြိုင် ပွဲ ဘောလုံး ဖူဆယ် ချက်တောင် ဘတ်စကတ်ဘောခရစ်ကက် ပြိုင် ပွဲ တွေ အကြွ အုပ်စု တွေ မဲ ခွဲ ခြင်း နဲ့ ပွဲ စဉ် တွေ ရေး ဆွဲ ခြင်း ကို ဒီ ကနေ့ ဇူလိုင် လ 10 ရက် နေ့ နံနက် ပိုင်း မှာ မလေးရှား နိုင်ငံ Kuala Lumpur မြို့ မှာ ကျင်း ပ ပြုလုပ် ခဲ့ ပါတယ် SEA Games အမျိုး သား ဘောလုံး ပြိုင် ပွဲ မဲ ခွဲ မှု အရ မြန်မာ U22 အသင်း ဟာ အုပ်စု A မှာ ကျောက်ရောက် ခဲ့ ပြီး Asian Malaysia Singapore Laos Brunei အသင်း တွေ နဲ့ ရှင် ပြိုင် ကစား ရ မှာ ဖြစ် ပါတယ် အုပ်စု B မှာ တော့ လက်ရှိ Champion Thai VN, Indonesia, Cambodia, Timor, and Philippines to also retire on Ibarre. နှစ်ထောင်စက္ကွန်စီဂိမ်းအမျိုးသမီးဘောလုံးပြိုင်ပွဲမှာတော့အုပ်စုပွဲစဉ်များမခွဲမီစင်ကာပူအမျိုးသမီးအသင်းနှုတ်ထွက်သွားတာကြောင့်မလေးရှား၊ထိုင်း၊ဗီယက်နမ်၊မြန်မာ၊ဖိလစ်ပိုင်အသင်းတို့ဟာ၅သင်းပတ်လည်ကစားမှာဖြစ်ပြီးအမှတ်အများဆုံးထိပ်ဆုံးနှစ်သင်းဟာဘောလုံးပွဲကိုကစားရမှာဖြစ်ပါတယ် 2019年、アミュータミフーセボロンピャイムエリマレ、9点シーター新ピャイガザジャヤマフィピ、エリ9点をオスプレガザシマフィテルティアワレ。アミュータヨアミュータミピャイムエバ、ピャイメエテンニハ、エンシェマレーシャ、タイ、ビエネ、ミャンマー、インドネシアサレエテンニタフィピ、アマアミャゾン ထောင်စက္ကွန်စီဂိမ်းရဲ့အမျိုးသားခရစ်ကတ်မန်တီ20မှာမြန်မာအသင်းဟာအင်ရှင်မလေးရှားထိုင်းအသင်းတို့နဲ့အတူအုပ်စုဘီမှာကျောက်ရောက်နေပြီးအုပ်စုထိပ်ဆုံးနှစ်သင်းဟာဆီမီဖိုင်နယ်ပွဲစဉ်တွေကစားရမှာဖြစ်ပါတယ်အမျိုးသမီးခရစ်ကတ် T20 ကိုအင်ဒိုနီးရှား၊မလေးရှား၊ထိုင်းအသင်းတို့နဲ့အုပ်စုပတ်လည်ကစားရမှာဖြစ်ကထိပ်ဆုံး၃သင်းဟာရွှေငွေကျေးဇူးတွေရရှိမှာဖြစ်ပါတယ်။2019စီဂိမ်းရဲ့အမျိုးသားဘတ်စကတ်ဘောပြိုင်ပွဲမှာလည်းမြန်မာအသင်းဟာအုပ်စုအိမ်မှာအင်ရှင်၊မလေးရှား၊ထိုင်း၊ဖိလစ်ပိုင်အသင်းတွေနဲ့အတူကျောက်ရောက်ခဲ့ပြီးပြိုင်ပွဲ၉သင်းကိုအုပ်စုနှစ်စုခွဲကကစားစီမှာဖြစ်ကဆီမီဖိုင်နယ်သို့ထိပ်
ကျင်းပမှာဖြစ်ပြီးမြန်မာနိုင်ငံအနေနဲ့ကစားနည်းကိုမြို့တာမှရှင်ပြိုင်မဲ့ဇန်နစက်ကိုမြို့မှာဝင်းအောင်ရှင်ပြိုင်မှာဖြစ်ပါတယ်။နစက်ကိုကျင်းမြောက်စီကိန်းပြိုင်မဲကိုဩဂတ်စ်လ19ရက်နေ့မှာ30ရင်းအထိကျင်းပမှာဖြစ်ပြီးအမျိုးသားဘောလုံးပြိုင်မဲကိုမူဩဂတ်စ်လ14ရက်နေ့မှာအစောဆုံးကျင်းပဖို့စီစဉ်ထားပါတယ်။